အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ညီမ YYT channel ကနေကြိုဆိုပါတယ်ဗီဒီယိုမစတဲ့ငယ်မှာကျွန်တော်ရဲ့ YouTube channel လေးကို subscribe share လုပ်သွားပေးကြပါကျွန်တော်အခုညီမ Y ပြတဲ့အနီရောင်စာတန်လေးကို share လောက်နှိပ်သွားပေးကြပါလိုလေးချက်နှိပ်တယ်ပါလိုမျိုးလေးဖြူလေးဖြစ်သွားပြီဆိုရင်ရပါပြီနောက်တော့ကျွန်တော်တင်တဲ့ဗီဒီယိုတစ်တွေအတိုင်းကိုငယ်ချင်းတို့လေးလာလို့ရအောင်လို့ဒီဘေးနားဒီအခုကျွန်တော် Y ပြတဲ့ခေါင်းလောင်းလေးကိုလည်းတစ်ချက်လောက်ဒီလိုလေးနှိပ်သွားပေးကြပါ ဒါဆိုရင်ကျွန်တော်ဗီဒီယိုတစ်တွေတင်တဲ့တကယ်ချင်းတို့လေးလာလို့ရမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်အခုပြောပြပေးမှာတော့ Facebook မှာ profile log account ဖွင့်တဲ့နည်းလေးကိုကျွန်တော်အခုပြောပြပေးမှာဖြစ်ပါတယ်ဒီ profile log account လေးက Facebook account လေးကဘာတွေကောင်းလဲဆိုရင်သူ့ရဲ့ထူးခြားချက်လေးတွေကိုကျွန်တော်အခုတစ်ချက် Facebook ထဲဝင်ပြီးတော့ပြမှာဖြစ်ပါတယ်ကျွန်တော်အရင်ဆုံးကြီး profile log Facebook account လေးတစ်ခုကိုကျွန်တော်အရင်ဆုံးပြမယ်ဒီအကောက်လေးရဆိုရင်ဒါ profile log အကောက်လေးပါနော်ဒါမှသူ့အကောက်ထဲကိုဒီမှာ fan ဖြစ်ပြီးသားသူတွေကတော့ဒီလိုမျိုးဝင်ကြည့်လို့ရပါတယ်သူနဲ့တကယ်ချင်းမဖြစ်တာနဲ့သူတွေဆိုရင်တော့သူ့ရဲ့အကောက်ထဲဒီလိုမျိုးအခုလိုမျိုးဝင်ကြည့်လို့ရမှာမဟုတ်ပါဘူးဒါမျိုးဝင်ကြည့်နေခါကျရင်သူ့ရဲ့အကောက်ကလုံးဝပေါ်မှာမဟုတ်ပါဘူးဒီ profile log အကောက်ဖွင့်ထားတဲ့သူတွေကသူ့ရဲ့သူတင်ထားတဲ့သူ့ရဲ့ profile မျိုးပြီးတော့သူ့ရဲ့ wallet ရဲ့ဓာတ်ပုံတွေကို screenshot ရှာလို့မရပါဘူးနော်ပြီးတော့ view register တွေပါတယ်အကုန်လုံးရိုက်လို့မရပါဘူးဒါက friend ဖြစ်လာပြီးသားအကောင့်လေးနဲ့ဝင်ပြပြီးတော့နောက်တော့ကျွန်တော် friend မဖြစ်ရသေးတဲ့အကောင့်လေးတစ်ခုနဲ့ကျွန်တော်ထပ်ပြီးတော့ပြန်ဝင်ပြပါမယ်ဒီမှာပေါ့နော်ကျွန်တော်ဒီအကောင့်လေးနဲ့ချက်ဝင်ပြပါမယ်ဒီမှာခုနဒီအကောင့်လေးပဲပေါ့နော်အကောင့်လေးနဲ့အခုမှသူက friend add ထားတာဆိုတော့ friend မဖြစ်ရသေးဘူးပေါ့နော်တကယ်ချင်းမလုပ်ရသေးဘူးဒါလို့တကယ်ချင်းမလုပ်ရသေးဘူးဆိုရင်သူ profile log account တွေကျွန်တော်ဝင်ကြည့်မယ်ဆိုရင်တစ်ချက်ကျွန်တော်တစ်ချက်ဝင်ကြည့်အောင်ဒီမှာဝင်ကြည့်လို့မရပါဘူးเนาะဒီမှာ तू ကပြနေပါတယ်ဒီမှာ profile log account ဖြစ်နေတဲ့အတွက်ကြောင့်ဒီမှာဘယ်လိုပဲဝင်ကြည့်လို့မရဘူးဒီမှာ profile log account ဆိုရင်ကျွန်တော်လောကအဲ့လိုမျိုးဝင်ကြည့်လို့မရမှာမဟုတ်ပါဘူးတကယ်လို့ကျွန်တော်တို့ကဒီတကယ်ချင်းဖြစ်သွားပြီဆိုမှသူ့ရဲ့ account ထဲကိုကျွန်တော်တို့အကုန်လုံးဝင်ကြည့်လို့ရပါတယ်ပြီးတော့ profile log accountလုပ်ထားမယ်ဆိုရင်မိမိရဲ့ဓာတ်ပုံတွေကိုလည်းခြားသူတွေစေလို့ရမှာမဟုတ်ပါဘူးသူ့ရဲ့အားသာချက်တွေကအဲ့လိုသူကတော်တော်လေးကောင်းပါတယ်အဲ့ဒီ profile log account ဖွင့်တဲ့နည်းလေးကိုကျွန်တော်ခုလုပ်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့က profile log account ဖုန်းထဲမှာ account အသေးဖွင့်မဲ့အတွက်ကြောင့်ကျွန်တော်တို့ကအရင်ဆုံးကြီးကျွန်တော် website လေးတစ်ခုကိုအရင်ဆုံးကျွန်တော်တို့ gmail အတူလေးတစ်ခုကိုကျွန်တော်အရင်ဆုံးဖန်တီးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖုန်းထဲမှာဒီဟိုပါနော်ခေါင်းဆိုဟာဖုန်းတိုင်းမှာပါပါတယ်ခေါင်းဝယ်ပြီးပေါ့နော်တခြားတစ်ခုခုပေါ့ internet blower တစ်ခုခုပါပဲပြေပေါ့နော်ရပါတယ်ခေါင်းထဲကနေရောကျွန်တော်လောက်တာတော့ပို့ရောအကောင်းဆုံးဖြစ်ပါတယ်အဲ့တော့ကျွန်တော်ခေါင်းထဲကနေရောကျွန်တော်တို့ဒါ gmail account အတူလေးတစ်ခုအရင်ဆုံးကျွန်တော်ဖန်တီးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖုန်းဒီခုကျွန်တော် wipe ပြနေကျွန်တော်ခေါင်းထဲကိုကျွန်တော်တစ်ချက်ဝင်မယ်ဟုတ်ခေါင်းထဲဝင်လာပြီဆိုရင်ကျွန်တော်တို့အခုလိုပုံစံမျိုးတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်ဒီလိုမျိုးပုံစံမျိုးတွေ့ရမယ်ဆိုရင်ကျွန်တော်တို့တွေဒီအပေါ်ဘာတန်းလေးမှာကျွန်တော်တို့စာလေးပေါ့နော်ဒီကျွန်တော်ရေးလို့လေးလိုက်ရေးရပါ။ဒါလို့ဒီလိုအခုလိုပုံစံမျိုးခေါင်းထဲဝင်လာရင်မတွေ့ဘူးဆိုရင်တော့ကျွန်တော်ဒီအိမ်ပုံစံလေးကိုကျွန်တော်တစ်ချက်နှိပ်လိုက်နော်။ဒီလိုအိမ်ပုံစံလေးကိုတစ်ချက်နှိပ်လိုက်ရင်ဒီလိုတစ်ချက်နှိပ်လိုက်ရင်ဒါအခုလိုပုံစံမျိုးတွေ့ရမှာဖြစ်ပါတယ်။တစ်ခုခုတည်းဝင်ထားရင်တော့ဒီလိုပုံစံမျိုးမတွေ့ရအောင်။အဲ့တော့ကျွန်တော်တို့ဒီအိမ်ပုံစံလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မှဒီအခုလိုပုံစံမျိုးဖြစ်မှာပါ။ဒါမျိုးအခုလိုပုံစံမျိုးဖြစ်သွားပြီဆိုရင်ကျွန်တော်တို့အခုကျွန်တော် wipe ပြထားတဲ့ဒီဘာတန်းလေးမှာကျွန်တော်တို့တွေဒါစာတန်းလေးတစ်ခုရေးပြီးကျွန်တော်ရှာမှာဖြစ်ပါတယ်။ဟောအဲ့ဒါတော့ဒီအခုပေါ့နော်ဒီပုံစံတိုင်းလေးဒီစာလေးရောပေါ့နော်အခုကျွန်တော် wipe ပြထားတဲ့စာလေးကိုမှတ်ထားပါဒီပုံစံနဲ့ဒီစာလေးကိုရေးရမှာဖြစ်ပါရနော်ဒီအပေါ်ဘာတန်းဒီမှာအဲ့ဘာတန်းဒီမှာအခုကျွန်တော်ဝိုင်းပြထားတဲ့စာလေးပေါ့နော်ဒီစာလေးကိုရေးတဲ့အဲ့စာလေးကိုရေးလိုက်ပြီဆိုရင်ဒီလိုပုံစံမျိုးကျလာနိုင်မယ်ဟောခုလိုပုံစံမျိုးကျလာပြီဆိုရင်ကျွန်တော်အဲ့ထဲကိုတစ်ချက်နှိပ်ရောဝင်လိုက်ပါအဲ့စာလေးကိုပါနော်ကျွန်တော်အနေနဲ့ဘက်ကီးလေးနဲ့ကျွန်တော်ပြန်ဆုပ်ပြမယ်ကျွန်တော်ဝင်ရမှာဒီခုကျွန်တော် wipe ပြထားတဲ့စာလေးနော်ဒီခုစာလေးတဲ့ကိုကျွန်တော်နှက်ရဝင်မယ်
Okay, who's a little navy or one abyss when you generally are dima, bono? That immediate cubano, John T. Connie, General Chuame, T. Jimmy Dudy, bono, T. Laza Dudy. T. Jimmy about Dudy, who General Chumapiano da Jow, General Yenoi, Tima, Sally Tonda, Yenon Shanay, your John Chachime. Neleva, I got you. Okay, Timaro, Tido Kulupon, the Mutriame. Tadi balik cepat yang saya main. Video ini jangan hujan biasa ni, mana? Di sana ni u, jangan cepat, ni apa? Ni video kena sah lagi apa? Jangan. Okay, dulu mewah, kulu mewah awal ni boleh mana? Agak ni ni dah. Kalau alu mewah, agak ni ni lo dulu mewah awal ni mana? So, jono, dekau ni awal ni dicah, suai cah biar no, alu ni lor lah. Tapi kulu mewah dulu mewah awal ni le, jono dah cimir ku, jono yam apa barah? Kena sahwi bah, di ni apa? Di awal ni tu, jono di lain ni leh cima, jono cimi kau tu kuli lom ni leh terjauh, jono timi apa? Karena lo, tadi ni kan yang sah macam mana? Okay, di ni apa? Jangan lupa di kau ni juga wine lah ni, ramai no. Di kau dah tu ni jangan lupa di ni apa? Terus ini jangan lupa tu ni jangan lupa di kau ni juga masak jenis tu ni jangan lupa hongi ni nak siap jangan lupa. Hongi ni nak jangan lupa jangan lupa yang tu ni di please room apa? Jangan lupa Facebook kau pemain dua. Jangan lupa Facebook live tu juga chat jangan lupa. Aisyah boleh yang tu ni chat tawa macam apa ni? Mak bono, cuma aku cina wajib ane tanya bono, dia ni je video, Facebook live tu video cina ni, aku ni cek je video share aja. Okay, di kau ni di rumah je video share aja tu ni, cuma apa doa mac cina Facebook live bono, cuma cina tu yang macam barai, aku ni tu cina tu share ni deh bah. Video ni cina tu phone ni tu, cuma intro cek low video terai bah. Kena sah lagi bah, di ni apa? Phone ni terima kah? Jono Facebook profile lo kau phone me, ha mah? Jono lihat di Facebook line ni bah, di kau ni bah phone lo ya mah siapa ni? Oh, bila ni jono di dia piantah me, kena tawu gay no, tawu gay tu jono di dia piantah me. Okay, tapi kena jono tawu line ni Facebook line tu ni di masa awal dia di masa jauh lah bah, phone ni. Pone yang lain berdua jauh jono, agak ni dia jono cakap macam, okay di mana jono agak dia pun pun macam ni dua jauh jono, dia hujan orang wajib ni, no,
အဲ့ဒီကောင်အဲ့ဒီအစိမ်းရောက်စာတန်းလေးကိုတစ်ချက်တော့နှက်ပြီးတော့သွားလိုက်ပါ ဒီနေရာမှာကျွန်တော်တို့ရေအခုလိုမျိုးပေါ်လာမှာဖြစ်ပါတယ်။ဒါမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီအပြာရောင်ဒီစာတန်းလေးကိုပဲချက်ကျွန်တော်နှက်ရွှေရှိဆက်သွားမယ်။ဒီနေရာမှာကျွန်တော်တို့နာမည်ထည့်ရမယ်ပေါ့နော်။ဒါနေရာမှာကျွန်တော်နာမည်လေးတစ်ချက်ကျွန်တော်ထည့်မယ်။ ဒါမိမိကျန်နေတဲ့တဲ့နံပါတ်လေးကိုကျွန်တော်ဒီနေရာမှာရေးပါကျွန်တော်တို့ဒီမှာနံပါတ်လေးကိုကျွန်တော်ချက်ထည့်မယ်ဒီမှာမိမိကျန်နေတဲ့နံပါတ်ကိုဒီမှာချက်ထည့်ပါဒီမှာကျွန်တော်တို့ဘောနော်မိမိကျန်နေတဲ့နံပါတ်လေးကိုကျွန်တော်ချက်ထည့်မယ်အားကျွန်တော်တို့ဒီအောက်လေးဘောနော်ဒီနံပါတ်လေးကျွန်တော်ချက်နှက်ပြီးတော့ကျွန်တော်ချက်ထပ်သွားမယ် โอเคဒီမှာကျွန်တော်တို့ပေါ့เนาะကျွန်တော်တို့ဒီမှာကျွန်တော်စိတ်ကြိုက်ပေါ့เนาะကျွန်တော်ကြိုက်တဲ့နံပါတ်လေးကိုကျွန်တော်ထည့်မယ်ကျွန်တော်နံပါတ်လေးကိုဒီမှာတရားထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကတော့ဒီမှာခုကျွန်တော် Okay, di ni mah jono phone number cak tebi ame. Di ni ah phone number tebi ame aro jono ta jono ye mimi tu ye phone number jono tebi ame mau bau. Ta phone number aro jono jere ne phone number ni engino alon ye light heba. Di ni alim ah si tomi mah jono pelal lihka mah. Ay pelal lihu jono pelu ye mana tu ro di tonya lihu kiri yo ni deba. ตัวญาติเลี้ยวจนเราพี่นี่ได้ในขณะนี้สุดาဖြစ်လာပါတယ်ဒီထိတ်ဆုံးမှာဒီလိုအပေါင်းလက္ခဏာလေးဆိုတာဖြစ်လာပါတယ်ဒီထိတ်ဆုံးမှာဒီလိုအပေါင်းလက္ခဏာလေးကိုကျွန်တော်တို့တစ်ချက်ရေးလိုက်ပါตัวญาติเลี้ยวพี่จาจาလေးဖြည့်ထားတဲ့အခါမှာဒီလိုမျိုးဟောနော်ဒီအပေါင်းလက္ခဏာလေးဖြစ်လာပါတယ်ဒီအပေါင်းလက္ခဏာလေးကိုကျွန်တော်အလိုမျိုးလေးရေငုံထိတ်ဆုံးမှာထည့်ပါဒီအပေါင်းလက္ခဏာထည့်ပြီ
โอเคกูจะเอาแท้เนี่ยโฟนนัมเบอร์ดานี้ป่ะเนาะที่ปုံสันดานี้ได้อกลงไล่ไปแล้วแท้ป่ะโฟนนัมเบอร์อ่ะเนาะพี่ตัวเองจะเอาโฟนนัมเบอร์แท้พี่ตัวอีกส่วนเองจะเอาดิคู่จะเอาไว้ไปหาเนี่ยอย่างสารันนี่กูจะเอาจะแท้ไปแล้วตัวมั้ยโอเคทีเนี้ยมาจะเอาไว้ตะเกยคู่เนี่ยแล้วกูจะเอาแท้ไปอ่ะมั้ยเนาะยังต้องจะเอาเลยดิมาแท้ไปมั้ย เมื่อตะเกียบคุณเนี่ยบ่เนาะยังต้องลายังต้องแท้มาบ่จังเลยทีนอกสมมุติคุณเนี่ยแท้เนี่ยเนี่ยมาจังเราอัตราเซชั่นเนี่ยอัตราของจังเราแท้ไปป่ะ16เนี่ย18เนี่ยส่วนตัวเราก็จังเราเลยย้ํามาบ่เนาะอะแล้วจังเราเซชั่นเนี่ยอัตราของจังเราก็คุณเนี่ยจังเราแท้ไปมาเป็นป่ะเลย โอเคจังหวะนี้ที่เราไม่รู้ว่าเนาะอาจจะเช่นเช่นนี้อาจจะเรื่องส่วนยาบาลีที่คุณเนี่ยมวยตะเกียร์ที่เราไม่คุณเนี่ยมวยตะเกียร์มันมีส่วนจังหวะนี้ฮู้มาจังหวะคู่ไว้เปล่าเนี่ยวะเนาะที่เปล่าอย่างสารนี้ฮู้จังหวะเช่นนี้เปล่าตัวอะไรบ้างโอเคทีนี้มาจังหวะเมงลี่ยาวจารีวะเนาะที่ใช้ยูบีอะไหมมาเมงลี่เนี่ยยาวจารีวะเนาะที่ใช้อะไรเนี่ยมายูบีอะไหมอาการมีว่าจังหวะเมงลี่ตัวเนี่ยเมงลี่วะเนาะยาวจารีตัวเนี่ยยาวจารี ที่อพอว่าเราเมงคลีบ่เนาะที่อาว่าเรายาวจารีถ้าสมมุติเราจะยาวจารีก็เพิ่มมาด้วยยาวจารียาวจารีนั่นมันเนี่ยอยู่ไหนบีปีตัวนี้จะเอาที่เนี่ยมาพัฒนาไหมจะเอาที่เช็ดเทียบยามาพิบาร์เลยพัฒนาไหมเราจะเอาอันนี้ต้องเชื่อลงเทียบยามาพิบาร์เลยเชื่อลงอย่างเท่าจะเอาเทียบแทนผู้กองมาเลยพัฒนาไหมเทียบไม่เนี่ยมาจะเอามีมาลูกเทียบลูกมีมาบ่าวเดี๋ยวนี้ต้องรีซีเนียกันนั่งเทียบลูกมีมาบ่าว
အဲ့ဒါတော့တကယ်ကြီးတော့အလုံးပဲသိထားဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ password number ကိုကျွန်တော်တို့ချက်ထည့်ကြည့်လိုက်အောင် Okay ပေါ့နော်ကျွန်တော် password number ကိုကျွန်တော်တို့ဒီနေရာလေးမှာကျွန်တော် password number ကျွန်တော်ထည့်လိုက်ပြီပေါ့နော် password number ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာအခုကျွန်တော် wipe ပြထားတဲ့အပြာရောင်စာတန်းလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့သွားလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီမှာအကောင့်တစ်ခုရပါပြီ။ဒီလိုမျိုးအကောင့်တစ်ခုကျွန်တော်ရပြီဆိုရင်ကျွန်တော်တို့ဒီမှာတော့ okay နှိပ်ခိုင်းတယ်ပေါ့နော်။ဒီမှာဒါဆိုရင်ကျွန်တော်တို့လုံးဝဒီကောင်တွေကိုမနှိပ်ပါဘူးနော်။မနှိပ်ရပါဘူးဒီကောင်။ဒီအကောင့်တွေကိုကျွန်တော်လောလောဆယ်မဝင်နဲ့အောင်နော်။ဒါလေးလုံးဝမနှိပ်နဲ့။ဒီအကောင့်တွေကိုကျွန်တော်လုံးဝဝင်လို့မရသေးပါဘူး။အဲတော့ကျွန်တော်တို့ဒီတဲ့ကနေကျွန်တော် home key နဲ့တစ်ချက်တည်းနှိပ်ပြီးတော့ကျွန်တော်အပြင်ပြန်ထွက်ပါ။ okay ဒီလိုမျိုးတစ်ချက်တည်းအပြင်ပြန်ထွက်လိုက်ပါပြီးတော့ကျွန်တော် software တခုချက်တောင်းရမှာဖြစ်ပါတယ်အဲ့ဒါတော့နောက်ထပ် software လေးတခုလိုပါတယ်အဲ့တော့ဒီ Google Play Store ထဲမှာကျွန်တော်တို့ချက်ပြန်ဝင်ရမှာဖြစ်ပါတယ် Google Play Store ထဲကိုကျွန်တော်တို့ချက်ပြန်ဝင်မယ်ပြီးတော့ကျွန်တော်ဒီအပေါ်ဘာတန်းလေးပါပေါ့နော်ကျွန်တော်ရေးသူတွေလိုက်ရောချက်ရက်လိုက်ရေးလဲပါ Okay ခုကျွန်တော်ဒီမှာကျွန်တော်ရေးတဲ့ပုံစံလေးတိုင်းတော့ဗောနော်ဒီ Google Play Store မှာအခုပုံစံမျိုးလေးတိုင်းရေးပြီးတော့ရှားလိုက်ပါကျွန်တော်အကောင့်လေးကိုရှားလိုက်ပြန်ဆိုရင်ဒီ software လေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးရေးပြီးတော့ရှားလိုက်တာ ਨੇ ဒီမှာအခုကျွန်တော် wipe ပြတာ ਨੇ ဗောဒီ software လေးပေါ့ဒီ software လေးတွေ့ပြီဆိုရင်ကျွန်တော်တို့ဖုန်းထဲကို shut down လိုက်ပါနှိပ်ပြီးတော့เนาะကောင်လေးကိုနှိပ်ပြီးတော့ကျွန်တော်ဖုန်းထဲကို shut down မယ်ဒီကောင်လေးဖုန်းထဲရောက်လာပြီဆိုရင်ကျွန်တော်တို့တစ်ချက်ပြင်ပြန်ထွက်မယ်ဟောနော်ဒီကောင်လေးဖုန်းထဲရောက်လာပြီဆိုရင်ကျွန်တော်တို့ဒီ software လေးတွေကိုကျွန်တော်အခုလောလောဆယ်မဝင်ရသေးပါဘူးနောက်တော့ VPN software လေးတစ်ခုကိုကျွန်တော် download ရမှာဖြစ်ပါတယ်အဲ့ VPN software လေးကတော့ကျွန်တော်တို့ဘယ်မှာ download ရမလဲဆိုရင်ကျွန်တော်တို့ဒီဟောနော်ဒီ Google မှာဟောနော်ကျွန်တော် download ရပါတယ် VPN software လေးကတော့ကျွန်တော်ရေးလို့လိုက်ရေးတယ်ဗျနော်โอเคဒီလိုမျိုးလေး software လေးကိုကျွန်တော်ရေးပြီးတော့အချက်ကျွန်တော်တို့ရှားလိုက်မယ်အဲ့ဒါတော့ဘောနော်ဒီမှာဒီ software လေးဘောနော်အဲ့ software လေးကိုကျွန်တော် Play Store ကတက်မတော်ပါနဲ့ Play Store က down တဲ့ software တွေရာနော်ကျွန်တော်တို့အလေက free တုံးလို့မရပါဘူးသူတို့ကပိတ်ပင်ထားတာအများကြီးရှိတယ်အဲ့တော့အဲ့ software လေးကိုကျွန်တော်ကကျွန်တော် down အောင်ပါဒီနေရာတွေက down လို့ရပါတယ်Play Store ကနေရောဒါရိုက်ဒေါင်းလို့မရပါဘူး။ဒီ Play Store ကနေရောရှင်းနေကောင်တွေကိုကျွန်တော်ဒေါင်းမယ်ဆိုရင်ကျွန်တော်ပတ်စံပေးရမှာပါ။တချို့ဟာတွေအသုံးမရပါဘူး။အဲ့တော့ဒီကောင်တွေကကျွန်တော်ဖုန်းထဲမှာတော့ကျွန်တော်ရှိပြီးသားဒေါင်းမိသားလေးရှိတယ်။အကောင်တွေကိုကျွန်တော် install လုပ်ထည့်လိုက်မယ်ဖုန်းထဲကို။တကယ်လို့ဒီ software လေးကိုလည်းကျွန်တော်ရဲ့ video လေးအောက်မှာကျွန်တော် download link တွေချထားပေးမှာဖြစ်ပါတယ်။ဒီ software လေးပေါ့နော်။ကျွန်တော်ရဲ့ YouTube videoဖိုင်လေးအောက်မှာကျွန်တော် download link တွေချတာပေးမယ်တကယ်လို့ download အဆင်မပြေတဲ့သူတွေရှိကြရင်လည်းကျွန်တော် comment လေးရေးပြီးတော့တောင်းဆိုနိုင်ပါတယ်ကျွန်တော် download link တွေပြန်ချပေးမှာဖြစ်ပါတယ်အားလုံးအဆင်ပြေအောင်
Okay, di kong sawa liu jono lu hu tuan yin pong neu in sawa lu te lai bo no pong neu sawa liu yau lai bo di ma kuna sawa liu ane sawa liu na kulong jono yau lai babi ada jono be sawa liu yin dong wun yame su yin jono lu di bu bian sawa liu te wu jono yin dong wun yame bu bian sawa liu te wu jono wun lai ba Okay, dulu mew, bukan? Dulu mew tu yang saya sewa di sini untuk itu. Bicara yang di mana aku jenar wajib ni ni alih, bukan? Aini alih mana jenar tu sian ni deh, bah? Di ni mana jenar tu, aku agak ni sian ni dah. Dulu mew pun dah mew tu yang macam mana? Dah tu jenar abal ini ni sewa ni, bah? Jenar di mana pasaham itu India, bukan? India bui bian cawan, jenar tu. Di mana bukan? Aku jenar wajib ni sahaja ni, bukan? Madam, India, Lanine, India, you hear about it. I want to do it in general. I want to share Nay, Eva. Nay, that's in the Lumio Nakupola, eh? That's in the Apoa, General Wipe, I don't know. The only general to share Nay, Eva. Okay, I want to share Nay, I'll be doing general in my okay, Nay, I'm at it. I don't know. Okay, general to share Nay, eh? Ini kena sahaja. Okay, di rumah kita dah biasa ni, jono di hujan awal biasa ni, wayang sahaja ni bukan? Awak ni di sana ni lewa. Okay, dah tu no bubi yang cair tu apa ni? Nangan jual lagi bukan? Dah tu bubi yang cair tu apa ni? Jono di sana ni yo, siapa bagi ni sahaja biasa tu apa? Okay, bagi ni di sana biasa tu apa? Biro jono kena di sahaja ni bukan? Hujan awal biasa ni, sahaja ni dia hujan di sana biasa ni mana? Mahu jangan wajan yang sahaja, mahu jangan wena bimbang, no. Di tuan ini, di mahu jangan wajan ane ni alih u di sana ni lewa. Tahu di lumiu pola bimbang ini jangan lu di mana, febo bong ni bimbang, no. Ay febo bong ni jangan di sana ni lewa. Okay, di ni apa? Jangan lu. Ini hari mah jono lu phone number ni, wano. Siap teh biar mah, kena jono aku ni phone number ni. Phone number ni, jono lu kena aku pun ni phone number ni dah jono siap yang teh mah. Okay, bila ni, jono lima pasal nama ni, jono siapa yang teme? Mana? Jono pasal nama ni, jono telabi. Tiap apa mah jono lupa, kena phone nama ni, jono tiap pasal nama telabi itu ni, jono aku wajib ni, mana? Tiap jaya yang sahaja ni, jono siapa? Nai video tu lagi ba? Okay, di rumah ubah lagi, bukan? Di rumah ubah lagi, jangan dia kau lewuh, jangan dia ada jangan ni rumah ubah, bukan?
ဒီကောင်လေးလုံးဝမနှဲ့ရုံဝင်ပါနဲ့အောက်ထဲဘူးနှဲ့လို့မရသေးဘူးအဲကျွန်တော်တို့ဘယ်ကောင်နှဲ့ရောကျွန်တော်တို့သွားမလဲဆိုရင်ကျွန်တော်တို့ဒါပေါ့နော်ဒီခုကျွန်တော်ဝိုင်းပြနေအပေါ်ပါးလေးနေပေါ့နော်ဒီပေါ်ပါးလေးနေကိုတစ်ချက်နှဲ့လိုက်ပါပြီးတော့ရင်ဒီစာလေးတွေကျွန်တော်တစ်ချက်ဖြတ်လိုက်ပါပြီးတော့ရင်ကျွန်တော်ရေးလိုလေးလိုက်ရပါမှာပေါ့နော်အခုကျွန်တော်ဒီမှာကျွန်တော်ရေးသလိုမျိုးလေးပေါ့နော်ဒီတိုင်းလေးရေးပါတေချာလေးဒီတိုင်းရေးပြီးသွားပြီးတော့ကျွန်တော်တို့ဒီမှာအောက်လေးရေးပြီးတော့နော我第二天一比较就是下来吧还给你烤药我们就是第六秒下来比较因为就是第六秒下来你就是出家了嘛这把的ဒါမျိုးစာတန်းထွက်ကြလာပြီဆိုရင်ပေါ်လာပြီဆိုရင်ဒီခုကျွန်တော်ဝိုင်းပြတဲ့စာတန်းလေးတွေ့ရမှာဖြစ်ပါတယ်ဒီစာတန်းလေးကိုကျွန်တော်တစ်ချက်နှိပ်ပြီးဝင်လိုက်ပါအခုကျွန်တော်ဝိုင်းပြထားတဲ့စာတန်းလေးပေါ့နော်ဒီကောင်လေးပေါ့နော်အကောင်လေးကိုကျွန်တော်တစ်ချက်မှန်ပါဒီကောင်လေးတွေကိုကျွန်တော်တစ်ချက်နှိပ်ပြီးဝင်လိုက်ပါပြီးတော့ရင်ဒီနေရာရောက်လာမှာဖြစ်ပါတယ်ဒါမျိုးရောက်လာပြီဆိုရင်ကျွန်တော်တို့တစ်ချက်အပေါ်လေးနည်းနည်းဆွဲတင်နိုင်ပါပေါ်လေးဆွဲတင်ပြီးသွားရင်ကျွန်တော်တို့ဒီမှာပေါ့နော်ဒါအခုလိုပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ဒါအခုလိုမျိုးပုံစံမျိုးတွေ့ရမယ်ဆိုရင်ကျွန်တော်တို့ဒီမှာအခုကျွန်တော်ဝိုင်းပြထားတဲ့စာတန်းလေးပေါ့နော်အဲ့စာတန်းလေးတော့တဲ့ဟုတ်ကျွန်တော်တစ်ချက်နှိပ်ပြီးဝင်ပါဒါလေးတစ်ချက်နှိပ်လိုက်ပြီဆိုရင်ဒီလိုမျိုးစာတန်းလေးထွက်ကြလာမယ်ဒါဆိုရင်ကျွန်တော်အခုထပ်ရဝိုင်းပြတာနဲ့ဒီမှာကျွန်တော်ဝိုင်းပြတာနဲ့စာတန်းလေးကိုချက်နှိပ်ပြီးတော့ဝင်ပေးပါ Okay ဒီနေရာမှာကျွန်တော်တို့ကုတ်ချက်ဖုန်းနံပါတ်ပို့လာတဲ့ကုတ်ပေါ့နော်ဒါမှမဟုတ်ရင် Gmail ကုတ်ချက်ကိုထည့်ပေးရမယ်အဲ့တော့ကျောင်းကျွန်တော်ကဒီဖုန်းနံပါတ်မရှိတဲ့ကျောင်းကျောင်း Gmail တစ်ခုအစားပြန်ထိုးမယ်အဲ့တော့ကျွန်တော်တို့ဒီအခုကျွန်တော်ဝိုင်းပြတာနဲ့နေရာလေးကိုကျွန်တော်တို့ချက်နှိပ်ပြီးဝင်ပေးပါ Okay အကောင်လေးနှိမ့်လိုက်ပြီဆိုရင်ဒီမှာအခုလိုမျိုးစာတန်း3တန်းထပ်ကြွလာမှာဖြစ်ပါတယ်ဒီမျိုးစာတန်း3တန်းပေါ်လာပြီဆိုရင်ဒီ email ပေါ့နော်အပေါ်ဆုံးကအခုကျွန်တော်ဝေပြတာနဲ့စာတန်းတွေကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်ရဝင်လိုက်မယ် Okay ဒီနေရာမှာကျွန်တော် email တစ်ခုအစားထိုးရမယ် Okay ဒီနေရာမှာကျွန်တော်တို့ပေါ့နော်အစားထိုးemail တခုကိုကျွန်တော်တို့ယာယီ email လေးတခုကိုကျွန်တော်ထည့်ပေးရမှာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ယာယီ email လေးကိုကျွန်တော်တို့ခုနခေါင်းမှာတက်လောက်လာတဲ့ကောင်လေးကိုကျွန်တော်ပြန်သွားပြီးတော့ကျွန်တော်ချက်တက်ပြန်ယူမယ်အဲ့ခေါင်းကိုတော့ကျွန်တော်သွားဖုန်းကိုကျွန်တော်သွားသလိုမျိုးလေးသွားလိုက်ပါနော်ခုလိုမျိုးကျွန်တော်သွားသလိုမျိုးလေးချက်သွားပြီးတော့ကျွန်တော်အဲ့မှာအဲ့နေရာရောက်ပြီဆိုရင်အခုကျွန်တော် wifi နဲ့အဆက်လေးသုံးသပ်နှိပ်ပါပြီးတဲ့အောက်မှာဒီလိုစာရွက်တွေတွေကျလာပြီဆိုရင်ဒီမှာကျွန်တော် wifi ထားတာနဲ့အဲ့စာရွက်လေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါဒါ copy ယူလိုက်တာပါအဲ့ဒါလေးနှဲ့ရော့အဲကောင်လေး copy ယူပြီးဆိုရင်ကျွန်တော်တို့ခုန email ထည့်မဲ့နေရာမှာကျွန်တော်တို့တစ်ချက်အခုကျွန်တော်သွားတဲ့ပုံစံမျိုးတိုင်းနေပါနော်တစ်ချက်ပြန်သွားပါခုန email ထည့်မဲ့နေရာလေးကိုပြီးရင်အဲ့နေရာလေးမှာ thread ချပြီးတော့ကျွန်တော် email ထည့်ပါပြီးကြရင်ဒီမှာတော့အခုကျွန်တော် wifi နဲ့အပြာရောင်စာတန်းလေးကိုအဲကောင်လေးကိုတစ်ချက်နှဲ့ရပါโอเคဒီနေရာမှာကျွန်တော်တို့ဘောနော်ကုတ်ထည့်ရမယ်
အဲ့ဒီကောက်ကပါလို့ရမလဲဆိုတော့ခုနကကျွန်တော်တို့အီးမေးတက်ယူလာတဲ့ထဲမှာအဲ့ဒီကောက်ငါလုံးသူပြန်ပို့ပေးမှာဖြစ်ပါတယ်အဲ့ဒီခုနကယာယီအီးမေးတက်ယူလာတဲ့အဲ့ခုံးထဲမှာအဲ့နေရာလေးမှာကျွန်တော်ချက်ပြန်သွားပြီးတော့အဲ့နေရာကောက်လေးတစ်ချက်တပြန်ရှာမယ်ကောက်လေးတပြန်ယူပါမယ်အခုကျွန်တော်သွားလုံယူလေးပဲတစ်ချက်ပြန်သွားပါဟိုဘေးအဲ့ဒီရောက်ပြီဆိုရင်ဒီမှာဟိုဘောနော်ကျွန်တော်
ကျွန်တော်ကိုကြားလာပြီဆိုတော့ထပ်နှိပ်စရာမလိုပါဘူးအဲ့မှာပေါ့နော်သူကုန်းငါလုံးအဲ့မှာကျွန်တော်အခုဝိုက်ပြထားနေရာဒီမှာတွေ့မှာပါအဲ့ကုန်းလေးကိုကျွန်တော်မှတ်ပြီးတော့ကျွန်တော်ခုနထည့်ရမယ့်ဖေ့ဘွတ်မှာထည့်ရမယ့်ကုန်းထည့်ရမယ့်နေရာဒီမှာကျွန်တော်အဲ့ကုန်းလေးကိုတစ်ချက်တစ်ပြန်ထည့်မယ်ဟိုလေအဲ့ကုန်းလေးထည့်ပြီးဆိုရင်ကျွန်တော်အဲ့ရောအပြာရောစာတန်လေးကိုကျွန်တော်တစ
ပါဒီနေရာလေးမှာအဲ့နေရာလေးကြောက်လိုက်ဆိုရင်ကျွန်တော်ဓာတ်ပုံနေရာရောက်ပြီဒါဆိုရင်ဓာတ်ပုံလေးထောက်ပြီးရရင်အလောင်းဆိုတဲ့စာလေးကိုနှိပ်ပါပြီးတော့အဲဒီမှာတော့ ကျွန်တော်အားဒီခုဝိုင်းပြတဲ့ပုံလေးထည့်လိုက်မယ်ကျွန်တော်ကြမ်းတဲ့ပုံလေးတစ်ချက်ထောက်လိုက်ရုံနဲ့ဒီမှာတော့ပရိုဖိုင်းရောက်လာပြီပေါ့နော်ဒီနေရာရောက်လာမယ်ပရိုဖိုင်းနေရာလေးကိုတစ်ချက်နှိပ်လိုက်ရုံပဲပြီးတော့အဲ့နေရာလေးကိုဒီမှာပရိုဖိုင်းပုံလေးကျွန်တော်တို့ဒီမှာတေချာရွေးချယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ပေါ့နော်ဒီမှာနောက်တစ်ခုကျွန်တော်အခုဝိုင်းပြနေကြာအောင်စာတန်းလေးကိုက
Okay, bijan jauh di ni di lumiuri boleh jauh di bawah kucing orang bijan ni, so ni air saran ni wano, air saran ni dia jauh di sana dia jauh lewa. Tadi no di mana profile kau wano jauh jabi, tapi profile kau jabi so ni di mana jauh lewa no, mah orang heu jauh di chat tua job jam eh, ni hari chat ni lewa, mimi orang heu ni. Yang tadi di dia ni orang heu tua meh. Orang macam orang profile mah profile lo ni agak hujan ni wano, agak ni jauh tapi yang tiada mem, mih profile lo kan hari, mih orang heu mah, orang yang itu yang lumiu bawa itu yang, uhe jauh nukat tanggulu wano, nukat tanggulu jauh nebi jauh awam jauh lo, di orang yang mih itu yang, ku jauh wajib ane asal di tongsa tui mah siapa le, ai asal di tongsa tui itu yang jauh dicat nai lewa, mah wano ku jauh wajib ane asal di tongsa. Bicara agak ni, ni lah lumiu sari jala bi, alam lumiu jala itu mana mana. Law profile sura aku cina wajibnya hari itu ya macam mana? Agak ni itu bismillah, agak ni dicat ni dah bah cina. Okay, agak ni ni biru cina lori mah. Mah wano, aku cina wajibnya awal dong, jangan sari ini wano, jangan sari ini jangan dicat ni dah. Cina wajibnya mana ni ya? Ni apa jono kena sah bilai bah, bahama mana ibana? Pi jono di mana bano? Aku lumiu pola itu jono ukiri ni bilai bano. Mac jono wajibnya ni ukiri, aku ukiri jono di sana bilai bah. Dah tu, mac mimi ya febo kau ah profile kau pi dua bilai bano. A profile lo kau pi dua bilai, dah jono lo omnya dah jono kau lo pi dua bilai, mac jono kau. Mah channel Facebook kau, channel apa no? Oh, profile log kau liu, channel siapa yang menci me? Mah top pengundang ni dia mana? Tadi ni mimi ya Facebook orang ya mana? Di profile peng ni, di orang ya, adi profile nak kan peng ni tu me? Cari tu, sekarang cari lu mian bau no? Lu lama sih lu mian bau. Fembau ni lu deh tu, mimi korang wenji lu ramya bau. Tadi lu mula lu ramai tu, jono dia
Facebook hakari yang le, kahaya kahwe bida lepih dah bano. Mimiye dapat ni ada satu tolong yang. Bija ni jono di dia piantua aku jono bano aku lupa ni ni dia. Aku ni dia, aku pihat pihat aku lupa piantua lai. Bija jono lo, di like Facebook dia aku jono di chat, tapi yang wen lah me. Di perubahan lawak kau pun mewah jangan lu ya, perubahan ini balik dia percaya lu ya, jangan esok balik dia meluah ni hari, kalau percaya lu ya, jangan lu di hujan awal bulan ni alih cian ni biar jangan lu ni apa jangan lu cimir cian, bano, mimi phone ni ya, terus cimir kubo, di dia pelawang, terus terbiang cimai, ada kau ni ni ya, okay, ada kau ni ni mian dia setting ni dia bano, jangan lu tua me, ada life support dia apa? Ada yang lain ni lain jauh di ni ada yang lain dah tu yang di ni ada tu yang aku cina wajah ni ni ada tu cak ni dia cak tahu ni apa? Aku di ni ada mana? Tama tu yang cina tu di mana cina tu phone ni cimir ku temu dua cina tu aku cina wajah ni ni ada tu cina tu cak ni dia jauh ni apa? Cuma ini satu apa ni di ni apa? Cina tu phone ni cimir ku apa? Mana aku cina wajah ni hari cian ni ya. Aku ni ni yang wena bisu ni cina di mana di ni ayam ni di ni ayam lah bisu cina lo di mana image tu aku cina satu rumah dua jauh cina di mana aku cina wajah ni sahaja ni tu yang masih pada hari awal ni mah. Mau no, di mana wajah apa? Jangan nyali tu yo. Ani, aku ni mana? Tiada mana. Aku ni dia ujian orang dia. Nai biar wena apa? Nai ya wena biar di mana jangan orang jimat ku ujian teh apa siapa le? Tada mimi phone ni mana jimat ku ni? Ia ni pernah no to buka apa le? Tergelu jimat mesin ni ya apa le? Nau taban apa? Tengah ya lama cerita senji apa le? Jimat ini atau jimat sejenis cerita apa no? Jimat cerita biro, jimat wah, lori mangan mata, wah, mimi phone ni jimat. Teh biro ini jono di apa no? Uu jono wajib ane, uu biar yang sahaja ni uu jono di chat ni biro tua lagi bang. Tapi jimat sahul lah ya jono ni. Okey, aku ni ni lagi tu, jono di mana di yang pihak mana lagi, bukan? Di mana jono di jimat satu lagi, di mana kena jono satu ni jimat yang lagi, di mana, lalu dah di mana awam tu jimat hong, bukan? Jono yang ini jimat, air jimat yang lor jono cecah ni nombor pihak tuan, air gong yang lor, yang tu, ni tu sengaja, yang ni terlalu lor thala bah di gong lor, thala lagi sama siapa, nombor di gong, pihak tuan bukan? Cerau lagi tu, nanti jom di setin dia, baru jom pihon cerau lagi ada, kan? Jom jom cerau macam tu ni, emak aku cuma wajib lah, ni nyali tu wajib lah, no? Aku ni jom air sahaja ni, emak. Nyali tu jom wajib lah, ni nyali tu jom cerau ni jom. Aku pihon cerau lagi ada, setin macam apa ni? Di sini tu, kalau tu logo cawan ni mana? Aku pihon tuan ni, pihon ni jom tu, jimi teh pihon jom pihon tuan lagi. Jauh di mana dia dia tua lagi yo. Kami di kau ada jono ti jawa itu no ti yang no. Kimi dia saru tua saru biwa itu lo. Mana dia dia tua lagi. Kami jono ye oleh u jono di mana. Kalau jono le kimi saya sih masih dia tu ini leja barai. Di dalam dia tak kisah ramai sih bau no. Jimi sahaja cerita sahaja juga cerita itu punya kau nak bo. Mungkin ayat yang lain ada juga cerita bangsa juga. Adi tu jadi jimi ada aku cerita cerita mana tu ayat apa cerita mana. Di lain jimi lain bano lain sebuah ni jono cah sebuah sebuah ni aku jono sebuah sebuah jibo no ayat jono cerita yang mana. Ayat yang mana lagi tu yang jema ayat sebuah jibo jono terbi tu yang terdekat jono di rumah bo lah mana. Tapi bapa mak kau pun yang di bapa bo lah tu aja. Di sini pihon mana soalnya.
Tidur pun lah, aku jono wajar lah ni hari cerai ni. Biar ini di mana cawan soalnya hari ni, cawan cerai ya cawai. Biar ini okey ni bang. Tadi ni di mana Facebook ajar dia bang, no? Facebook sewa ajar dia, aku jono terai dah bang. Di mana profile log kau? Okey, di mana tu ni jono jauh lagi bang, no? Profile log kau ni. Di mana di mana jono wajar lah ni hari mana tu yang macam mana di mana? Di mana jono profile log kau ni, aku jono jauh lagi soalnya jono ni. Tengah jinii bah, ni ni bah, alai bah, no. Dengar ya lo, jinu alai. Kau ni ti cakap bah, aku jono lobi ane ni di dalam bah, no. Tengah jinu alung melai lung melai, no. Di mana profile, no kau ni kau, jono lewat guzan ane jono penuh, jamah cipah le. Mana? Aku jono video ni, aku cakap ni dah le, so no like, subscribe, lobi, abis cakap bah, no. Tapi dia down tu lagi bah le.